အဲကြတော့ကိုအောင်ကိုကောင်အောင်နောက်တစ်ဆင့်တက်မဲ့ level 4အတွက်ဘယ်လိုတွေပြင်ဆင်ခဲ့လဲကိုဟိုဘယ်လိုကောင်းလဲကျွန်တော်တချင်းကျွန်တော်တချင်းမရွေးတတ်ဘူးအဲ့လိုမျိုးအများအပြားကျွန်တော်ဟိုဟာဘယ်လိုကောင်းလဲကျွန်တော်လည်းလိုက်တဲ့တချင်းတွေကိုရွေးပေးတာအခြားသူမဟုတ်ဘူးဆရာဦးချိုပြောအဲ့ဒီကလည်းအဲ့လိုပဲဟိုကျွန်တော်ရွေးတဲ့တချင်းကတမျိုးပေါ့နော်အဲသူကမကြိုက်ဘူးလေအဲ့လိုမျိုးဟိုလိုမျိုးကြီးတချင်းဆိုတာလားပေါ့နော်အဲ့လိုပြောအဲ့လေကျွန်တော်မျိုးကြီးတချင်းဆိုပြလိုက်တာပေါ့မရဘူးအတန်ကြီးကအရန်ကြီးကိုစူးထွက်နေပေါ့နော်အဲ့လိုမျိုးကျွန်တော်အတန်ဟဲ့မင်းနဲ့ဘယ်လိုမှအဆင်မပြေဘူးပေါ့နော်အဲ့ဥစားကိုမင်းနည်းနည်းလေးကြီးကိုကိုယ့်ရဲ့မူရင်းတန်တယ်ဆိုမှပေါ့နော်မျိုးကြီးတန်တယ်လုံးဝမတူစီနေပေါ့အဲ့လိုမျိုးကျွန်တော်ကမူရင်းတန်တယ်ကိုယ်စတိုင်နဲ့ကိုယ်ဆိုလိုက်တာဟာမိုက်တယ်မင်းအတိုင်းပဲဆိုတယ်အဲ့လိုနည်းအတချင်းနဲ့ပြိုင်ပြွားပါပေါ့နော်ဟုတ်ကဲ့နည်းပြိုင်ပြွားတာဒုက္ခတွေမို့တာပြတာတဲ့ကြည်ခွင့်မှုလေးရာပစ်ထွက်ခြင်းဘီရာပစ်ထွက်ခြင်းဘီမေ Yes it is yes it is yes it is မလစနိုင်ဒီချစ်တူ4မှာဆူရတာကိုဆိုလဲကြာဘယ်လိုဖြစ်သွားလဲတော်တော်ပျော်သွားတယ်ကျွန်တော်ဟုတ်ကဲ့ Final Exam ပါသွားတဲ့အတွက်ကြောင့်အဲနောက်ပြန်ဆက်ပြန်ရမယ့်ပြိုင်ပွဲတွေအတွက်ကို26ဝင်ဥပညာလမ်းမှာရောဘလူးမျူစစ်မျိုးလေးတွေကိုပို့ပြီးရွေးချယ်မယ်လို့မျှော်လင့်ထားတယ်ကျွန်တော်မျှော်လင့်တာတော့ကိုကုနာပုံစံဟုတ်ဘလူးလဲဆိုတော့ကျွန်တော် rock နဲ့အရန်ရင်းနှီးရရင်းနှီးရဆိုတာကျွန်တော်ဟိုဘလူးကအမေဘက်ကအမေကဟိုနော်ဦးလေးတွေအကုန်လုံးကအကုန် rock အကြီးတည်မလားသူရောအဲ့လို rock နဲ့အဲ့လိုပဲငငယ်တည်းကျွန်တော်လည်းအဲ့လိုရင်းနှီးတာဆိုအမြဲတမ်းသူတို့ကအဲ့လို rock တချင်းတွေပဲနားထောင်တယ်အိမ်မှာဖွင့်နေတော့မှအဲ့လိုမျိုး rock ပဲပေါ့အဖွားနားထောင်တယ်တရားကိုရလွှဲကျန်တာ rock တကြီးပဲဆိုအဲ့အမြဲတမ်း rock တွေကအဲ့လိုစိတ်ထဲမှာရောက်နေတာကိုဆိုရဲ rock တွေကဖွားတရားတွေဖြစ်ကုန်အဲ့လိုတော်တော်အဆင်ပြေသွားတယ်ပေါ့ကိုတကယ်ဆိုရဲစင်ကြတော့နမက်လို့တိတ်စင်နေတဲ့ညာအနောက်ဆုံးညာနေငါပြစ်ထွက်ခဲ့ပြီငါပြစ်မထွက်ချင်မေးမေးမတူညီမှုပုံမမြမတိုက်မြင်တွေ့မှာတော့အဲခိုင်စမလာ2က level 4ရောက်လာပြီ level 3မှာခုနပြောလိုပေါ့ပရိသတ်တွေကဒါဒီဆုံးမတစ်ချက်နဲ့တည်ထားမိပါလေเนาะဒါကျွန်တော်ကစင်ပေါ်မှာပြောလိုက်တည်တယ် level 3မှာဆုံးမဆိုလို့ရှိရင်လူတိုင်းကသိကြမှာပါပေါ့เนาะဟုတ်ပြီအဲ့လောက်ထိကိုဒါဒီတစ်ချက်လေးကိုပြန်ပြီးဆက်သစ်ဆိုလာတော့ level 4မှာလည်းတို့ပြောလင်းมาပဲဆိုတော့ဘလူးကျူးစားရှင်ပြန်ခင်လေဗာတစ်ချက်လေးနဲ့ကြော်ဖက်ခင်လေပြောပြပေးပါlevel 4မှာတော့ကျတော့ဟိုတစ်ချက်ရွေးရာကြီးကတစ်ချက်နဲ့တစ်ဆင့်ကြတော့လေစဉ်းစားလာတာပေါ့เนาะနောက်ကို announce story ရောအကိုကြီးကပြောတယ်ပေါ့เนาะခတ်တာလွယ်တာဘာမှအုံအောင်တက်ထဲတာမလို့ဘာဖြစ်လို့လဲဆိုကိုကတချင်းကိုပိုင်ပိုင်နိုင်နိုင်ဆိုတက်ဖို့အရေးကြီးတယ်ဆိုတက်ရမယ်ဆိုရမယ်ချင်းခက်တယ်ဆိုပြီးပြုတ်သွားတဲ့လူတွေရှိတာပဲဥမာပေါ့နော်အာအဓိကပြောချင်တာကတော့ဘာလို့ဆိုခက်ကြီးကြီးပဲရွေးပြနေကြမလို့ဘောနော်ကိုဆိုတက်တယ်ကိုပိုင်နေဆိုတဲ့တချင်းကိုပဲရွေးပေါ့နော်အဲအဲ့လိုမျိုးလေးပေါ့နော်အာကျွန်တော်ပထမရွေးထားတာကတော့မိုးခါကြီးပေါ့မိုးခါကြီးကတော့အငယ်ဦးချိုပြောမှကတော့ရတယ်ဒါပေမဲ့ဘောနော်နင်းပြောင်းကြည့်ပါအောင်ပေါ့နော်ဖြူဖြူကျော်သိင်းပဲလုပ်မနေနဲ့ပေါ့တခုခုတော့ပြောင်းကြည့်ပါဆိုအုံနောက်ထပ်မှာဘာဆိုရမလဲကိုကလည်းတိရအဲ့ပေါ့ရီပေါ့ရော်ဒီဆိုတိတ်ပြီးတော့ကိုကခံစားလို့မရအာရော့ပဲချမယ်အဲ့ရှီတဲ့အကြည့်တဲ့ကိုတိတာဇက်ကောင်ရဲ့ဒန်နာကြီးလို့ပဲတိတယ်အဲ့တော့မထူးလို့အလုတ်ကလည်းတဖန်တယ်ဇက်ကောင်ပဲစော်မယ်လို့လုံးသောကြီးခုံးနေတဲ့ရူတောင်ချင်းကားပြန်ဝင်လိုက်တဲ့ချိန်မှာရေးစင်ကုန်ချင်းနေတဲ့ပြုံးများကိုလူရဲ့ဒီ level line မှာကဒိုင်လူကြီးတွေကလည်း comment တွေပေးခဲ့ရလေဟုတ်ကဲ့ level 3လောက်ကစပြီးတော့ဒိုင်ကြီးကအပြည့်ကို comment ပေးတာဖြစ်သွားပြီဝေဖန်ရင်လည်းအပြည့်ဝေဖန်တာရင်းတော့တယောက်လောက်ဝေဖန်မယ်အဲ့ကြတော့တို့တွေရဲ့ comment ကရောဒီပြိုင်ပွဲဝင်တွေအတွက်ဘယ်လောက်ထိအားဖြစ်စေလဲဘယ်လောက်ထိလေးလာမှုတွေရစေလဲအများကြီးဘူးသူဒ္ဓဖြစ်စေရပေါ့နော်ကိုပြိုင်ပွဲမှာမဟုတ်ဘူးသူများရဲ့ပြိုင်ပွဲကိုလည်းကိုကြည့်ပါကြည့်ပြီးတော့လေ့လာပါဒီဒိုင်ကြီးရဲ့ပြောတဲ့ဥစ္စာကိုရဲ့ဒါဘာပဲဖြစ်ဖြစ်တနည်းအားမှာအများကြီးကျုံဝင်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ပြောလိုက်တာ flat day chef တွေဒါကိုယ့်ရဲ့ဒါမသိပေမဲ့လည်းဒီသူများပြိုင်ပွဲမှာ तू ကဘယ်လိုဆိုသွားတယ်တချင်း။အဲ့ဒီနေရာမှာဘာတွေလိုအပ်တယ်ဆိုတာဒါဘူးသူတာပဲ။အဲ့ဒါတွေကိုလည်းလေ့လာသင့်တယ်လို့ညီမထင်တယ်ပေါ့နော်။ဟုတ်။ We just see the need the more how go နာမယာစောင့်သုံးမိသူပါ။ Don't come we just need the love of go you die shall care to bag wa ဆင်လေးအောင်ကျွန်တော်လေး level 4ဘလို့ကုတ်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 မဟုတ်တော့ပဲねဖြတ်တန်းခဲ့လဲဆိုတာလေးပြောပြပေးပါ level 3ကအခု level 4ကိုပြိုင်မဲ့တချင်ဘောနော်ငါဟိုနည်းနည်းလေးကြိုးပြီးတော့စဉ်းစားပြီးလှုပ်ထားလိုက်ရင်ကောင်းမယ်ဆိုတော့အဲ့နေဝင်တော့မနေခင်မတ်တင်တော့မတချင်ဘောနော်အဲ့ဒါကိုအရန်ဆိုခြင်းတယ်ဟို original ဆိုထားတဲ့
အဆိုတော့လည်းအရန်ကောင်းတဲ့ခါကျတော့ငါဆိုနိုင်ပါမလားဆိုပြီးတော့လေးချင်လေးချင်နဲ့အော်ဆိုနိုင်တဲ့အဆင့်ထိရောက်လာတယ်ပေါ့နော်ခန္ဓာနဲ့မှပြူးစံလေးလောအစ်စနာကိုညံနေရတာမွန်ချတီချတော့အမြင်နိုင်တယ်ကိုချစ်ချင်ဇင်လေးကိုယ်တိုင်ကရောဟိုဇင်လေးရဲ့အကြိုက်တယ်မလို့တခြင်းအေးအေးလေးတွေပို့ပြီးတော့ဖီးဖြစ်တဲ့တခြင်းလေးပါလားဟုတ်ပါတယ်မခန်းစားချက်ရှိတာပေါ့ခန်းစားချက်မရှိပါဘူးဟုတ်ဒါကိုနဲ့ live ဖတ်မဲ့ဟာလေးကိုရှာနေတဲ့အချိန်မှာလည်းဖိုးမာညွာလေးကနေဝင်သွားတော့အနက်ခင်းအနက်ခင်းလေးနဲ့ပြန်ခဲ့တယ်ဘာဆူလေးနဲ့ကြောက်ဖြစ်ခဲ့တာလေဟုတ်ဒုတိယပါအမှတ်မိတာတော့ကျင်းသေးတာအမှတ်တရပဲနော်ဟုတ်ကဲ့မဲလိတ်မဲခောက်ရတယ်အလှဖြစ်သွားပြီဟုတ်ပါဒုတိယ၃ယောက်ပေါ့တတရပထမတရကိုကျညာဘောက3ယောက်ရတယ်ဆိုတော့ဘလို့ဖြစ်နေပြီလဲအဲ့ချိန်မှာဒီ3ယောက်တည်းကဂျင်းတွေကတော့2ယောက်ကတော့တွားတော့မှာလေအဲ့ဒါဇင်လင်းရောဘလို့ခံစားရလဲအဲ့ချိန်မှာဟုတ်ဆိုင်ရင်ပထမကျညာတော့ထောင်စားဆိုတော့ဟိုတငယ်ချင်းတွေ့လဲပျော်ရယ်ပေါ့နော်ဟိုသူပထမယောက်ကပျော်လိုက်တော့ဟိုငါပဲကျင်တော့ရယ်ပေါ့ငါမှပါပါမလားတော်ယောက်ကကန်ဆယ်မနေရမယ်ဆိုတော့အကုန်လုံးကလည်းတော်လို့ဆက်နေတယ်အဲ့ဒါရင်မတော်မယ်လိုဒီဘောအထူးထူးကြကြပေါ့2013မှာကန်ဆယ်မယ်အဲ့ချိန်မှာတော့ဖះရပါဆူတောင်းနေရပေါ့နော်ကိုလည်းလိုချင်တာပေါ့နော်ဒါပေမဲ့ဟောနောက်ကျဘသူရရပါဟိုဒါပေမဲ့နှိုက်လိုက်တယ်ဒါပေမဲ့နှိုက်လိုက်တဲ့အချိန်မှာတော့ဆူရနာအောင်လဲကောင်းတယ်ဟုတ်တယ်အရင်ကောင်းတယ်နှိုက်လိုက်တဲ့အချိန်မှာကန်ဆမ်းမြန်ဒုံးဆိုပောက်သွားတာပောက်သွားအရင်ပျော်သွားတယ်ဒါဟာနောက်ကျသွားခဲ့တယ်ဒါဟာရှုံးနေသွားခဲ့တယ်ဒါဟာဆုံးရှုံးဟုတ်စားအဲ့ညွာလေးကလည်းဖို့ဘလို့ဖြတ်တန်းခဲ့တာလေ level 4တော့ကတခြင်းကတော့ဒီအချစ်ထမကတခြင်းကိုရွေးဖြစ်တယ်ပေါ့နော်ဒီတခြင်းကိုဘလို့ရွေးဖြစ်လဲဆိုတော့ဟိုအเจ้าကနေအမြဲတမ်းပြန်တိုင်းချော်ရင်းကုန်းမှာဖြတ်ရတယ်လေအဲ့မဲ့သူတို့ဘေးဘုတ်ကြီးထောင်ထားတယ်အချစ်ထမကဆိုတော့သူတို့ဒီတခြင်းလေးကကောင်းမလားမသိဘူးပေါ့နော်ခွေဝဲကြည့်လိုက်အောင်ဆိုခွေဝဲပြီးနားထောင်ဒီတခြင်းလေးကိုအရင်ကြိုက်တယ်ပေါ့နော်ဟိုကိုနဲ့လေလိုက်မယ်လို့လည်းထင်ပြီးတော့လေအဲ့တခြင်းလေးကိုရွေးဖြစ်သွားတယ်ဟုတ်Just a little closer to you အခြေပြိုင်ခဲ့တဲ့ပြိုင်ပွဲတွေနဲ့စာရဒီပြိုင်ပွဲပေါ့နော် level 1 2 3မှာတော့ကျုံခဲ့တာနဲ့အခု level 4မှာဘာတွေခက်ခဲခဲ့လဲဒါမှမဟုတ်ရွှေရှင်ဘာတွေဘလို့နေကြော်ဖြတ်ခဲ့ရလဲအဲ့ခုနကတော့ဒီခက်တဲ့တခြင်းလို့ရွေးချယ်လိုက်တော့လေတံပန်တွေ့ကြုံတော့ဟိုမှာမဟုတ်တော့အဲ့တော့ဘလို့ခံစားခဲ့ရလဲ level 4ဘလို့ခံစားရလဲဆိုတော့ကိုယ်နဲ့ပြိုင်တဲ့လူတွေကလည်းအကုန်လုံးကအရန်ကိုပေါ့နော်ဟိုပြိတ္တတွေအရန်အားပေးကြတဲ့လူတွေကြီးပဲကိုကတော့မှသူတို့ထက်စားလို့ရှိရင်ပြိတ္တအားပေးရသိပ်မခံရဘူးပေါ့နော်ဒါပေမဲ့ဟိုသူတို့တွေနဲ့ပြိုင်အခါကျလေကိုကကိုလည်းဟိုပြောမှရပါရမရပါမလားဆိုတော့စိတ်တော့ရှိရပါပေါ့နော်ဒါပေမဲ့အကောင်းဆုံးဖြစ်အောင်တော့ဟိုဆရာကြီးဒီပြောဘူးရယ်ပေါ့နော်စကားတခွန်းစင်ပေါ်ရောက်လို့ရှိရင်ပြိုင်ပွဲဝင်နေတယ်လို့သဘောမထားပါနဲ့ဒိုင်လူကြီးတွေကိုမျက်စိလည်းမထားနဲ့ပရိသတ်တွေကိုကိုစွမ်းရှိသလောက်ဖြောဖြင်းနေတယ်ဆိုပြီးတော့သဘောထားပါပေါ့နော်သူအဲ့လိုပြောထားတဲ့စကားလေးပြန်ပြီးတော့ကြားရောက်နေပြီးတော့ပေါ့နော်ကိုအဲ့စိတ်ကလေးနဲ့ပြန်လိုက်တယ်အတန်ထွက်ချင်ထွက်မထွက်ချင်နေဘာပဲဖြစ်ဖြစ်အဆက်ကွဲချင်ကွဲမကွဲချင်နေစူပလိုက်မယ်ဆိုပြီးတော့လေအဲ့မှာအဲ့လိုစူလိုက်တယ်ပြီးတော့ဟိုစုချင်ရတဲ့အချိန်ပေါ့နော်စုချင်ရတဲ့အချိန်အားလုံးမစင်ပေါ်ခေါ်သွားတော့လေကိုကဘာစုများရမလဲဘောနော်အရင်လည်းကြောက်တယ်ဘောနော်ဟိုရင်ခုန်သွားဘောရင်ခုန်သွားတော်သေးရောဘောမဖြူ啊အရင်ဆုံးပထမစုကိုကြီးညာလိုက်လို့မဖြူတော့ဆုံးမကြီးညာမှာလေမုန်တိုင်းဘလောက်ပြီးခက်ခဲချမ်းချမ်းlever 5နဲ့ final မှာဘလို့လုံးမလဲပေါ့အဲ့လိုစိတ်ကူးလေးလည်းရှိနေတော့ပြီအဲ့ကြတော့ရှေ့ဆက်မဲ့5နဲ့ final အတွက်ပေါ့စိတ်ကူးလေးတွေကိုအောင်ကိုကစားပြီးပြောပြပါ reserve တော့ဟိုကြိုးလောက်ထားတာပေါ့နော်ဘာဖြစ်လဲဒီ3မှာငါရရင်4ကျရင်ပါစုမယ်ပေါ့အခု4ကျရင်ရလို့ရှိရင်လည်းငါ5ကျရင်ပါချင်းဆိုရင်ကောင်းမလဲဆိုကြိုးရင်းစဉ်းစားတာလေးတော့ရှိတာပေါ့နော်အဲ့လိုမျိုးဟုတ်အဲ့တော့ဘယ်လိုမျိုးလေးဆိုတော့ကျွန်တော်တို့5မှာဆို duet လေးဆိုတာပေါ့နော်ဘယ်လိုပြောမှာအခုဒီနှစ်ကတော့ထူးခြားဆောင် main key တော့ကြာလေးတယောက်ဆိုတော့အဲ့တော့ duet အကောတော့ main key နဲ့ဆိုတော့မှတည်ကြပါတယ်ဘလို duet မျိုးဘလို့အတန်ပိုင်ရှဲ duet မျိုးကိုကရွေးချယ်မယ်လို့စဉ်းစားတယ်ကျွန်တော်စိတ်ကူးတာအကောင်းဆုံးပေါ့နော်ကိုနဲ့ live ဖတ်မဲ့တခြင်းလဲပြီးတော့ဟို duet ဆိုတော့ဟိုအခုလဲဖုန်းကြော်သွားပြီဆိုတော့ဟိုတငယ်ချင်းတွေကလည်းပြောစရာကောင်းသွားပြီလေအဲ့လိုမျိုးအဲ့ကြိုင်လဲကျွန်တော်ဟိုဘလို့ခေါ်မလို့စိတ်ထဲမှာပေါ့ပါပါလေးနဲ့ပဲအဆင်ပြေမဲ့
တချင်းလေးပေါ့နော်အဲ့လိုနဲ့စင်ပြေနှစ်ယောက်လုံးနဲ့လေသူနဲ့လေးလိုက်မယ်ကိုနဲ့လေးကိုနဲ့ဆိုတော့မှဘယ်သူမှမသိသေးလေအားကြောင့်ဟိုဒီဘက်ခိုင်စမလာကြွရကြတော့လေပဲ fight အတွက်ကိုပြင်ဆင်မှုလေးပြပြပေးပေါ့အကောင်းဆုံးပြင်ဆင်ထားရပေါ့နော်အကောင်းဆုံးပြင်ဆင်ထားရဆိုတော့ကိုနဲ့ဘယ်သူပဲကြကြပေါ့အတွဲညီညီဒီလိုက်ဖက်ပါအောင်ပေါ့နော်စိုးနိုင်အောင်တော့ဟို performance အတိတ်တွေဖြိုးလို့တွေ့ရမှာပေါ့ဟုတ်တယ်မတွေ့ရအဲဆိုမနစ်ကတော့ဆူရပြီးသားတွေတရားပေါ့နော်အဲပြောစီရည်လေးလေကျွန်တော်ပြောထားမယ် performance လုပ်မယ်တယောက်ရှိတယ်အဲဘယ်သူရမယ်တော့မသိသေးဘူးအဲ့ဆိုကိုအဆင်ပြေတယ်အဆင်ပြေတယ်နော်ဟုတ်ပါပြီဟိုဇင်လေးရောအခုရှေ့ဆက်ပြီးပြန်ရတော့မယ်ကိုတို့အဲ့တော့အဲ့အတွက်ဘယ်လိုပြင်ဆင်ထားလဲရင်ထဲမှာရောဘယ်လိုခံစားနေရလဲ fight and final ဟုတ်ဟိုဂျူးအပ်ဆိုရမယ်ဆိုဂျူးအပ်ဆိုတာနည်းအောင်အပေးယူနည်းနည်းလေးမျှမှာပေါ့နော်အဲ့ခါကျတော့သူနဲ့လည်းလိုက်မယ်ကိုနဲ့လည်းအဆင်ပြေမဲ့တခြင်းလေးအခုတော့မြွေရသေးပါဘာလို့မြွေတော့စဉ်းစားတောင်းစားပြောပါအောင် level 5နဲ့ final အတွက်အားရဘလောက်ထိထည့်ထားပြီလဲအားရဘလောက်ထည့်ထားပြီလဲဆိုတော့အတက်နိုင်ဆုံးကတော့ကိုအကောင်းဆုံးကြိုးစားသွားမယ်လို့တော့အဆုံးဖြတ်ထားရပေါ့ဒီ level ကိုရောက်လာပြီဆိုတော့ဘာပဲပြောပြောတိတ်ပြီးတော့ဖိစီးမှုတွေတိတ်မရှိတော့ဘူးပေါ့နော်ဒါပေမဲ့ဟိုဘယ်လိုမျိုးပြိတက်ကြီးကိုဘယ်လိုမျိုးအသက်ဒီကိုကလှုပ်တင်ဆက်ပြနိုင်မလဲပေါ့နော်အဲ့ဒါလေးတခုတော့တွေးမိရပေါ့ဟုတ်ပါပြီပြိတက်ကြီးပြောလေးနေပါပါအဲ့တော့ကျွန်တော်ဒီနှစ်မှာဒါမေဆန္ဒရွေးချယ်ပွဲနဲ့တက်လာခဲ့တဲ့လူတွေဆိုတော့ကျွန်တော်တို့နောက်ဆုံး final league အတွက်တချင်းအစ်တလေးတွေကိုလည်းတီးဆရာရွေးချယ်မှုကိုကျွန်တော်တို့မဲစနစ်နဲ့ပဲအော်အရင်နှစ်တည်းရလို့မဟုတ်တော့ဒီနေ့ကတော့ပြိုင်ပွဲဝင်၄ယောက်ကကိုယ်တိုင်ရွေးရမှာဖြစ်ပါတယ်ပြိုင်ပွဲဝင်၄ယောက်ကကျွန်တော် final ဘယ်သူနဲ့ဘယ်သူရေးပေးတဲ့တချင်းနဲ့ဒီဆိုမှလဲဆိုတော့ကိုယ်တိုင်ရွေးချယ်ပေးရမှာဖြစ်ပါတယ်အဲ့ဆိုရင်ပို့ပြီးဟင်ခုံမှုကောင်းပါပြီနော်ပြိတက်တရားလည်းဒီမဲဆီဇန်လေးမှာအလုံးကြီးရွှေနေမှာပါပဲဆင်းလေးပြောလို့ဒုတိယကန်ဆန်းမဲ့ပေါ့နော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ပေးလိုက်တဲ့အစီအစဉ်လေးကိုစလိုက်ရအောင်နော်။လောင်းလောင်းလောင်းပေးပေးကြည့်။ဟုတ်ပါပြီ။ဘာပဲပြောအားလုံးအတွက်မျှတစေခြင်းနဲ့ကျွန်တော်တို့ဆိုပြီးတော့ဒီအရင်ဆုံးအရင်ဆုံးရွေးစေခြင်းလေ။ဩတယောက်တည်းမလို့တဲ့ကိုကကိုအငယ်နေမှာဆိုလို့။ကိုတိုင်းမင်းဖွင့်ပြီးတော့ပရိသတ်ကြီးကိုအတိပေးလိုက်ပါ။ဆရာမင်းချစ်သူပါ။โอ้ไอ้ชื่อตัวဖြစ်ပါတယ်แกอ่ะဆိုတော့ခုဖလားကြီးကိုမုံနဲ့ခိုင်စင်မာလာချူးလဲပါဆရာမြင်မိုးအောင်ပါโอ้ဆရာချင်းဆိုတော့နည်းနည်းတာဝန်ကြီးတယ်ဟုတ်ပါပြီဒါပြည်သက်တွေအချာကေမှာစောင့်မျှော်ကြည့်ရှုမယ်တစ်ချက်တစ်တွေပါဟုတ်ပါတယ်ဟုတ်ပြီအဲ့နောက်တောင်နေနဲ့စင်လေးနိုင်ပြပါအောင်ဆရာမုံမိအိမ်မှာအော်ဆရာမမေဘာဘီကဲတော့နောက်ဆုံးထောင်စားနိုင်ပြပါအောင်ဟုတ်ကဲ့ထောင်စားတော့ဆရာစောလင်းမူရေးတဲ့ချင်းပါဆရာစောလင်းမူဖြစ်ပါတယ်အဲ့တော့ဟုတ်ပါပြီဒါဆိုရင်တော့ဟိုပြိုင်ပွဲဝင်၄ယောက်လုံးကမျောလင်းချက်ကိုစီနေပေါ့နော်အခုဆိုရင်ကိုယ့်ရဲ့တေးဆရာကျင်းဒီအပိုင်ရမဲ့တဲ့ချင်းရဲ့တေးဆရာလည်းတည်သွားပြီဆိုတော့ပြိတ္တကြီးလည်းမကြခင်မှာစောင့်မျှော်ကြည့်ရှုအားပေးရမယ်ပြိုင်ပွဲဝင်တွေဖြစ်လာပြီဟုတ်ပါတယ်ကျွန်တော်တို့မကြခင်အချိန်တွင်းမှာအခုပြိုင်ပွဲဝင်၄ယောက်ကနေပြီးတော့မှ level 5 and finals ရဲ့ပွဲကြီးကိုကျင်းပမှာဖြစ်ပါတယ်ဟုတ်ပါတယ်ကြည့်ရှုအားပေးနေတဲ့ပရိသတ်ကြီးတွေလည်းကျွန်တော်တို့ ਨੇ ဆက်လက်ပြီးတော့အားပေးကြပါအောင်ပြိုင်ပွဲဝင်၄ယောက်ကိုလည်းချီးမြှင့်ပေးပါအောင်လို့ကျွန်တော်တို့ပြောတဲ့အခါပါတယ်ကျွန်တော်တို့ပရိသတ်ကြီးကိုထပ်ပြီးတော့ဟိုချိုးပြီးတော့တင်ပေးချင်တာတော့ကျွန်တော်တို့5ကတော့စုံတဲ့သချင်းလေးတွေပြီးခဲ့တဲ့2012မှာရခဲ့တဲ့ပြိုင်ပွဲဝင်တွေနဲ့ဂျူအက်ဆောင်းလေးပြီးရောတော့ final မှာတော့အခုအလှည့်ကြတဲ့တေးဆရာရဲ့တချင်းအစ်တေကိုခန်းစားရမှာဖြစ်ပါတယ်။ကဲဒါဆိုရင်ဘလိုပုံစံနော်ဘလိုပုံစံဘလိုစတိုင်ဘလိုအလန်းစရာတွေနဲ့ပရိသတ်ကြီးကိုဖြောပြေးတင်ဆက်ပြီးရှင်းပြရမလဲဆိုတော့ကျွန်တော်တို့မျှဝေဆောင်စားကြအောင်နော်။အားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။